အပြည့်စုံကြီးစောက်ကျယ်နေတဲ့ဒီဘုရားသောမင်းထွန်းတို့ဘာလို့အချိန်တုန်းကပြောခဲ့တာပေါ့ဗျာ။ဟာကျွန်တော်တို့ကသူတို့တကယ်တိတ်ချင်နေဆိုလို့ရှိရင်သူတို့စီနေရာတော်သွားစရာမလိုဘူး။ကျွန်တော်တို့ဘာရှိတဲ့နေပြည်တော်လောက်ကနေပြည်တော်ကနေပြည်အသာလေး အိမ်ပြစ်လို့ရတယ်ဆိုပြီးစောက်ရှိမရှိတယ်ပြောခဲ့ကြတာ။ဂုံတိတ်ခါရှိရှိမပြောကြဘူးဗျာ။စောက်ရှိစောက်ရှိမရှိတဲ့ဇာတ်ကြီးပြော။ပြောတော့ကူ PDF တွေကသောင်းထားသောင်းထားပြီးဟိုမှာသွားတိုက်ပြီးတော့တိုက်တိုက်ရှုံတက်မတော်ကရှုံအခုဆိုရင်အကုန်ရှုံမယ်ကြလားအဲတက်မတော်ရဲ့ဂုံတိတ်ခါတရားသားမှမရှိဘူးဘုရားမရှိမရောက်နိုင်လက်ထက်မှာတက်မတော်ရဲ့ဂုံတိတ်ခါတရားသားမှမရှိတော့ရှုံရင်ရှုံတယ်ပေါ့ဗျာရှုံရင်ရှုံတယ်ပေါ့ကုသမြောက်ပိုင်းမှာဆိုလို့ရှိရင်ခွေးပြည့်ဝင်ပြေးပြေးခဲ့ရတာမြမတက်မတော်ကြီးကခွေးပြည့်ဝင်ပြေးပြေးခဲ့ရတာတကယ်တမ်းပြောရင်ဂုံတိတ်ခါရှိရှိပြေးခဲ့ရတာမဟုတ်ဂုံတိတ်ခါရှိရှိပြေးခဲ့ရတာမဟုတ်ဘူးဗျာခွေးပြည့်ဝင်ပြေးပြေးရအဲ့လိုအားလုံးမင်္ဂလာပါထုံးစံလိုက်ကျွန်တော်ကတော့ဒေးဗစ်ပါကဲတော့ကျွန်တော်ဒီနေ့ကတော့February 15ရက်နေ့ကျွန်တော်တို့ကထုံးစံလိုက်မယ်နောက်မှာဗီဒီယိုဖိုင်လေးမလားကျွန်တော်သတင်းကောင်းလေးတွေစပြီးတော့ပြောရမယ်ဆိုတော့ကျွန်တော်မနေ့ကတနေတဲ့တွင်ခေတ်သစ်ကဖော်ပြချက်အရဆိုရင်တော့စစ်ခွေးကောင်ကြီး19ကောင်လောက်မွားပြီးဖြစ်သွားတယ်ဆိုတော့ကရခိုင်ပြည်နယ်မင်းပြားမှာတော့ကျွန်တော်အသိများပါမယ်ဒါကျွန်တော်ရခိုင်တပ်တော်အေအေကြောင့်စစ်သမောစီနင်းမြုပ်သွားတယ်ဆိုတော့ကဘယ်လောက်တော့မှပါသွားတယ်မသိဘူးစစ်ခွေးတွေကဒါကတော့ခေတ်သစ်ကတော့မဖော်ပြတော့ဘူးဆိုတော့ကဖော်ပြမယ်ဆိုရင်ဟိုဘက်ကအောက်တန်းစားတွေကကျွန်တော်တို့တွေးတက်ပြီးတော့တည်သွားဖို့ပဲရှိတယ်ဆိုတော့ကျွန်တော်ပထမဆုံးသတင်းကောင်းလေးတစ်ပုဒ်ကတော့ရွှေဘုံမြို့နယ်ရွာသားရွာပြူစောကြီးစခန်းကိုတိုက်ခိုက်သိမ်းပိုင်မှုစစ်ကောင်စီတပ်သား9ဦးတိုက်ဆုံးတယ်ဆိုတော့ကျွန်တော်ပထမဆုံးသတင်းကောင်းလေးတစ်ပုဒ်ပါကျွန်တော်ဗေးထဲမှာလည်းဓာတ်ပုံလေးတွေချပေးထားပါတယ်ဗီဒီယိုဖိုင်တော့ကျွန်တော်ချမပြတော့ဘူးနော်စစ်ခွေးတွေအလောင်းတွေကကျွန်တော်တို့ဒီအပေါ်လိုက်ပုံလိုက်ဖြစ်နေဆို YouTube ကလည်းတို့ရဲ့စီးကန်းနဲ့မညှူးဆိုတော့ကဒုတိယသတင်းကောင်းလေးတစ်ပုဒ်ကတော့ရခိုင်ပြည်နယ်တိုက်ပွဲများအတွင်းမှာစကခကိုလက်အောက်ခံနီးပညာ3ဗျူဟာမှုဒုဘုံမှုကြီးညီညီဝင်းနဲ့ဗိုလ်မှူးချုပ်ဇော်မင်းထွန်းတို့ကိုအရှင်ဖမ်းမိပြီးတော့ဗိုလ်မှူးကြီးမင်းမင်းထွန်းနဲ့ဒုဗိုလ်မှူးကြီးပညာပိုင်စုတို့ကတော့တိတ်ဆုံးပြီးတော့ဗိုလ်မှူးချုပ်ဇင်မျိုးစုကတော့ပျောက်ဆုံးနေဆိုမနေ့ကတော့ခေတ်သစ်ကဖော်ပြထားတဲ့စုတို့ကမင်းတို့ကောင်တွေအစောကြီးအမြင်မှန်ရပြီးတော့အလံပြူထောင်ပြီးတော့လက်နဲ့ချမယ်ဆိုဒီလိုမျိုးကိစ္စတွေရဖြစ်လာတာကြောင့်မရှိဘူးဆိုတော့အခုဆိုရင်တော့ဗိုလ်မှူးကြီးအစ်စ်နေပဲကျွန်တော်တိတ်ဆုံးသွားတဲ့လူနဲ့ပျောက်ဆုံးသွားတဲ့လူနဲ့စုတို့ကကျွန်တော်ဒီရပိုင်းကတော့ကျွန်တော်တို့အချမ်းပဲစစ်ကောင်စီဘက်ကပေါ်တာဆွဲတဲ့ကိစ္စတွေရစစ်မှုထမ်းတဲ့ကိစ္စတွေကိုကျွန်တော်တို့အပ်ပြတဲ့သတင်းတွေပဲကျွန်တော်တင်သွားဖို့ရှိတယ်ဆိုတော့ကမနေ့ကဆိုရင်ကျွန်တော်တို့သတင်းကြားရဲဆိုရင် ARV တိုင်းဘက်မှာဒီကောင်တွေအဂျင်းစစ်မေးဆိုပြီးတော့ပြန်အထွက်မှာကျွန်တော်တို့ဒီရွာထိတ်ကလာရက်ွက်ထိတ်ကလာမသိကင်းဆောင်နေလူငယ်လေး6ဦးအတင်းရမှာပေါ်တာဆွဲသွားဆိုကျွန်တော်သတင်းတွေကြားပါကျွန်တော်ဒီနေ့နောက်မှာဘောမ2ယောက်ပဲဗီဒီယိုဖိုင်လေးကိုကျွန်တော်ပြန်ပြီးတော့ကြည့်သွားဖို့ရှိတယ်ဆိုတော့ကပထမဆုံးကြည့်ရမယ်ဗီဒီယိုဖိုင်လေးရတော့အပတာဘောမအောက်တန်းစားဖုံးကြုံမောင်းမရောလောင်တော်လေးကိုငါးနိုင်ကန်တုတ်ထပြီးတော့ခမရမြမြဆန်တင်လဲတည်တယ်မတင်လဲခမရတို့ကအရှုံးရှုံးနေရဆိုနောက်မှာဦးတဲအောင်ရင်းနေရမယ်အပန်းသားတွေဘလို့လေးလောင်ထားဆိုကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်တင်လဲဘုရားမူကြီးမရောလိုက်မြမြတေးတည်ခြင်းပြီးပေါ့ဗျာကျွန်တော်ကအချင်းပြောရမြတေးတည်ခြင်းပြီးတင်လဲတည်မတင်ရင်လည်းပဲနောက်တစ်ယောက်ပြောင်းနောက်တစ်ယောက်ပြောင်းဘလို့ဖြစ်နေတည်ပြီးခုကြတော့ပြည်ပြီးလောင်နာတယ်မတမ်းဘရိုခေါင်းဆောင်တွေကလည်းပဲအမတန်ညံပြင်းတဲ့ခေါင်းဆောင်တွေလာတွေ့နေတော့ညံပြင်းတဲ့ခေါင်းဆောင်တွေဆင်ခေါင်းဆောင်လို့တာပြောတယ်မင်းတော်တမ်းဘရိုခေါင်းဆောင်မပြီးသားဘူးပေါ့ဒါပါပြီးသားဘူးကျွန်တော်တို့ကတော့လောတမ်းဘရိုခေါင်းဆောင်မျိုးမလို့ခြင်းဘူးအဲဆိုဘယ်ဝင်ကြီးမရောက်နိုင်ဆိုရင်ဒါ TV မင်းသားကြီးပေါ့ဗျာဦးဒီ TV မင်းသားကြီးပဲကျွန်တော်တို့ညီမတက်မတော်ကဆစ်ရှုံးတာပေါ့ဗျာညီမတက်မတော်ကဆစ်ရှုံးနေတာရှုံးနေတယ်တကယ်တမ်းပြောရင်တော့ရခိုင်ပြည်မှာလည်းဆစ်ကရှုံးနေတာရှုံးနေတာတက်မတော်ကနိုင်နေဆိုတာဘယ်နေရာမှမရှိဘူးမရှိဘူးဘယ်နေရာမှမရှိဘူးအကုန်လုံးကကြလားဒီတောင်းခံပြီးတိုက်ကြတယ်ခိုက်ကြတယ်အဲသို့တော်လည်းပဲနိုင်လားဆိုတော့မနိုင်ဘူးမနိုင်ဘူးအွန်လိုင်းဘယ်လိုမျိုးမရောက်လဲကျွန်တော်တို့ကတခါတည်းတော်တော်ကိုတော်တော်ကိုခါရင်ရင်နေပြောနေတာဗျာတခါကျလည်းကိုကမကောင်းတဲ့ကိစ္စလားဒီကိစ္စရှုံနေတာတက်ဘရောကရှုံနေတာဗျာရှုံကြီးရှုံနေဘယ်နေရာမှမဘယ်ရုံးကမှမကြဘူးအဲ့မှာကိုရှုံရင်ရှုံနေပေါ့ကိုရှုံရင်ရှုံနေပေါ့အခုဒီနေ့မှပြန်ညာရေးဌာနကလည်းသူတို့ရှုံနေပြီဆိုရင်ငြိမ့်နေတာငြိမ့်နေတာကောမဲလုံးဒါဆယ်ဝဲမှာတပွဲလောက်တော့နိုင်ရှိရမှာပေါ့ဗျာကိုလေးမြုပ်သွားတယ်ကိုလေးမြုပ်နိုင်ပြီဆိုရင်နိုင်တယ်အကြောင်းကျင်ညာလိုက်ပြန်ကျင်ညာလိုက်အဲ့ဒါမျိုးတကယ်တမ်းလည်းနိုင်ပြီဆိုမှတကယ်မနိုင်သေးပဲနေလည်းနိုင်တယ်လို့မကျင်ညာရင်ဒါမျိုးပေါ့ဗျာအရှုံးရင်ရှုံးတယ်ပေါ့ဗျာရှုံးရင်ရှုံးတယ်ပေါ့ကုသမြောက်ပိုင်းမှာဆိုလို့ရှိရင်ခွေးပြည့်ဝင်ပြေးပြေးခဲ့ရတာညီမတက်မတော်ကြီးကခွေးပြည့်ဝင်ပြေးပြေးခဲ့ရတာတကယ်တမ်းပြောရင်ဂုံတိတ်ခါရှိရှိပြေးခဲ့ရတာမဟုတ်ဂုံတိတ်ခါရှိရှိပြေးခဲ့ရတာမဟုတ်ဘူးဗျာခွေးပြည့်ဝင်ပြေးပြေးရတာခွေးပြည့်ဝင်ပြေးပြေးရပလဲဝါမှာလည်းခွေးပြည့်ဝင်ပြေးပြေးရတယ်ဗျာပြေးရတယ်ချင်းပြည်နယ်ကချင်းပြည်နယ်မှာဒါချင်းပြည်နယ်မှာရှိနေတဲ့နေရာတွေမှာဆိုရင်လည်းပဲဒါအိန္ဒိယနိုင်ငံလေးကိုခွေးပြည့်ဝင်ပြေးပြရအောင်အခုဘင်္ဂလားနယ်တန်းမှာလည်းပဲဒါရခိုင်တိတ်ဖြစ်နေတယ်အာကျွန်တော်တို့တပ်ပရောသားတွေခွေးပြည့်ဝင်ပြေးပြရတာခွေးပြည့်ဝင်ပြေးပြရတာဗျာကဲဘာတွေများဖုံးကွယ်ကြရှိတဲ့တရားတကယ်လည်းပြေးနေရတာပဲတကယ်ပြေးနေရတာကဲမဟုတ်ဖြစ်တယ်ဗျာတကယ်တမ်းပြောရင်တော့ကျွန်တော်ရင်တာတယ်ဗျာဒါဒီဒါမျိုးတွေဆိုရမ်းရင်တာတယ်ကျွန်တော်တို့မိမိရကြတာတော့ဒီမှာတပ်ပရောကြီးကလည်းပဲဒီမှာတပ်ပရောခေါင်းဆောင်တွေကလည်းပဲအမတန်ညံပြင်းတဲ့ခေါင်းဆောင်တွေလာပြည်နေတော့လေညံပြင်းတဲ့ခေါင်းဆောင်တွေခေါင်းဆောင်လို့တာပြောတာမင်းတော်တပ်ပရောခေါင်းဆောင်မပြီးသားဘူးပေါ့ဒါပါပြီးသားဘူးကျွန်တော်တို့ကတော့ဒီလိုတပ်ပရောခေါင်းဆောင်မျိုးမလို့ခြင်းဘူးဒီလိုတပ်ပရောခေါင်းဆောင်မျိုးကဘုံမိုက်စကားချွတ်ရှာရှာခေါင်းတယ်ဟုတ်တယ်
ဟုတ်ဘယ်ဝင်မရောက်လဲဆိုရင်ဒါ TV မင်းသားကြီးပေါ့ဗျာအခုဆိုလို့ TV မင်းသားကြီးဆိုပဲအာ तू ကသာသနာရေးဝန်ကြီးဌာနအလုပ်ဆိုလဲ तू လုပ်လိုက်တာပဲဟာတာရှင်လေးမှာဆရာတော်ကြီးဖရာကြီးကျန်လုံတော်မူတယ်ဆိုရင်ချက်ချင်းသွားလိုက်တာပဲဒါကောင်းတယ်ကျွန်တော်တို့သာဓုခေါ်တယ်ကြိုက်တယ်သို့တော်လည်းပဲဒါသာသနာရေးဝန်ကြီးနဲ့တူသွားလောအမကိစ္စတွေလေအာသာသနာရေးဝန်ကြီးကဘယ်မှာသွားသေးနေမှမသိဘူးဘယ်မှာသွားသေးနေမှမသိဘူးအာသို့တော်လည်းလုံးဝပေါက်လာတယ်ချုံတော်ဝန်ကြီးဌာနကြီးလောအမလုံးသူဝန်ကြီးဌာနအကောင်လည်းဘယ်သွားသေးမှမသိဘူး तू ပဲသွားလို့အဲဒါပေမဲ့လို့သူလဲအောင်ငယ်သားတွေတကယ်သူလဲအောင်ငယ်သားတွေဒုက္ခရောက်နေတာကိုကြတော့သူသားသမီးမဟုတ်လို့လားမသိဘူးဒါပါအခုရခိုင်ပြည်နယ်မှာဖြစ်နေတဲ့ကိစ္စရှင်းရနေရဖြစ်သွားတာရှင်းရနှစ်လ2024ခင်ဗျားတို့မတင်မချိမှတ်ထားကြပါဘူးရှင်းရပါဒါပါနှစ်လ2024ဒီကျွန်တော်တို့မြန်မာတပ်မတော်ကစစ်ရှုံးတာပေါ့ဗျာမြန်မာတပ်မတော်ကစစ်ရှုံးနေတာရှုံးနေတယ်ဒါကြောင့်ကျွန်တော်ရခိုင်ပြည်မှာလည်းစစ်ကရှုံးနေတာရှုံးနေတာတပ်မတော်ကနိုင်နေဆိုတာဘယ်နေရာမှမရှိဘူးမရှိဘူးဘယ်နေရာမှမရှိဘူးဘယ်လိုမှကြလားဒီတောင်းခံပြီးတိုက်ကြတယ်ခိုက်ကြတယ်အဲသို့တော်လည်းပဲနိုင်လားဆိုတော့မနိုင်ဘူးမနိုင်ဘူးကိုကသွားမဲ့ဘူးသူကလာတိုက်နေတာကွာတကယ်တမ်းပြောကိုကတိုက်ရမှာကိုကထက်ရမှာကိုကသွားမတိုက်တော့ဘူးသူတို့တိုက်တာကိုခံရတယ်ခံရပေါ့ဗျာခံရပေါ့တပ်မတော်ကရှုံးနေတာဗျာရှုံးကြီးရှုံးနေဘယ်နေရာမှဘယ်တော့မှမကြဘူးဘယ်တော့မှမကြဘူးကျွန်တော်တို့ကတကယ်မနိုင်သေးပဲလေနိုင်တယ်လို့မကြင်ကြရင်ဒါမျိုးပေါ့ဗျာအရှုံးရင်ရှုံးတယ်ပေါ့ဗျာရှုံးရင်ရှုံးတယ်ပေါ့ခုသာမြောက်ပိုင်းမှာဆိုလို့ရှိရင်ခွေးပြေးဝင်ပြေးပြေးခဲ့ရတယ်မြမတက်မတော်ကြီးကခွေးပြေးဝင်ပြေးပြေးခဲ့ရတာတကယ်တမ်းပြောရင်အာဂုံတိတ်ကာရှိရှိပြေးခဲ့ရတာမဟုတ်ဘူးဂုံတိတ်ကာရှိရှိပြေးခဲ့ရတာမဟုတ်ဘူးဗျာခွေးပြေးဝင်ပြေးပြေးရတာခွေးပြေးဝင်ပြေးပြေးရတာပလဲဝါမှာလည်းခွေးပြေးဝင်ပြေးပြေးရတယ်ဗျာပြေးရတယ်ချင်းပြည်နယ်ကချင်းပြည်နယ်မှာဒါချင်းပြည်နယ်မှာရှိနေတဲ့နေရာတွေမှာဆိုရင်လည်းပဲဒါအိန္ဒိယနိုင်ငံတွေကိုခွေးပြေးဝင်ပြေးပြေးရတယ်အာခုဘင်္ဂလားနယ်တန်းမှာလည်းပဲဒါရခိုင်ပြည်ဖြစ်နေတယ်အာကျွန်တော်တို့တက်မတော်သားတွေခွေးပြေးဝင်ပြေးပြေးရတာသွေးပြေးဝင်ပြေးရတာဗျာ။ဘာတွေများဖုံးကွယ်ကြရှိတဲ့တားကြီး။တကယ်လည်းပြေးနေရတာပဲ။တကယ်ပြေးနေရတာ။မပြေးနိုင်မပြေးကျင်ဘူး။ကိုယ်တိတ်ကရှိကျင်နေဆိုရင်ကိုယ်ကပြတ်သားရတော့မှာ။ကိုယ်ကပြတ်သားရတော့မှာလေဗျာ။အပြေးစောင့်ကြည့်စောင့်ကြယ်နေတဲ့ဒီမကျုံစုံမင်းထွန်းတို့ဘာလို့အချိန်တုန်းကပြောခဲ့တာပေါ့ဗျာ။ဟာကျွန်တော်တို့ကသူတို့တကယ်တိတ်ရှင်နေဆိုလို့ရှိရင်သူတို့နေရာတော်သွားစရာမလိုဘူး။ကျွန်တော်တို့ဘာရှိတဲ့နေပြည်တော်လောက်ကနေပြည်တော်ကနေပြည်အသာလေး။အိမ်ပြစ်လို့ရတယ်ဆိုပြီးအာစောက်ရှစ်မရှိတယ်ပြောခဲ့ကြတာဂုံတိတ်ခါရှိရှိမပြောကြဘူးဗျာစောက်ရှစ်ရှိစောက်ရှစ်မရှိတဲ့ဇာတ်ကားတွေပြောပြောတော့ကူ PDF တွေကဇောင်းခါဇောင်းထပြီးဟိုမှာသွားတိုက်ပြီးတော့တိုက်ရှုံးတက်မတော်ကရှုံးအခုဆိုရင်အကုန်ရှုံးမယ်ကြလားအာတက်မတော်ရဲ့ဂုံတိတ်ခါတရားသားမှမရှိဘူးဘုရားမရှိမရောက်နိုင်လက်ထက်မှာတက်မတော်ရဲ့ဂုံတိတ်ခါတရားသားမှမရှိဘူးမြန်မာနိုင်ငံရဲ့တက်မတော်ရဲ့ဂုံတိတ်ခါဆိုတာဗျာကြလားအင်းကျွန်တော်တကယ်တမ်းပြောရင်တော့ဟာတကယ်တမ်းဒီငါမတည်ငါစခန်းမကြသေးရဆိုတော့ငါမတည်ငါစခန်းမကြသေးရဆိုတော့အဋ္ဌဌံတွေကဘယ်ရောက်ကုန်သွားလဲဘယ်ဒီရောက်သွားတယ်တော့မသိတော့ဒါလေးကတော့ဟိုဘက်ရောက်ကောကအဘတာဘောမအော်တန်စာဖုံးကြုံမှာကိုလည်းတော်တော်လေးကိုသူ့ဘက်ကလေပြောချင်ဆိုချင်တယ်ဒါတော့မှဒီကောင် Facebook မှာလမ်းလို့တော်တော်လေးကိုထိန်းပြောတာပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီကိုကျော်ကြီးဆိုတဲ့သူ့ရဲ့ reaction လောက်လာတဲ့အထက်ကကျွန်တော်ပြန်ပြီးတော့ပို့ပြီးဖော်ပြလာဆိုတော့နောက်မှာကိုကျော်ကြီးအတိုင်းနဲ့ထပ်ပြီးတော့ပါပါတယ်ကျွန်တော်တန်းတယ်လို့ကျွန်တော်ဖြောက်ထားပါတယ်အဲ့တော့ကျွန်တော်မှတော့ကြည့်ရတာအကြသာပြတ်သွားမှဆိုလို့မနေ့စောစီဥရနာလေးကပေါ့နော်မရောက်နိုင်အောင်လေခမရတိန်နဲ့စောစီတွေပါခမရတို့ကအရှုံးကြီးရှုံးနေရတယ်ခိုးပြပြီးပြရတာဆိုအဲစကားကိုခဏခဏထပ်ပြောရဲဆိုတော့ကျွန်တော်မှတော့ကျွန်တော်မနေ့စောလေးပြောလဲပြောနေတယ်အဲ့တော့ဒါကြောင့်နောက်မှာကျွန်တော်တို့မတည်သေးတဲ့သတင်းထုတ်တစ်ခုကိုဟိုဘက်ရောက်ကအော်တန်စာပေါ်မှာဂျုံမြင့်မြင့်ကသူကတည်ထားတယ်ပြဘာလဲဆိုတော့အခုရပိုင်းဆိုရင်စစ်မှုမထမ်းမနေရဆိုပြီးတော့9000ကျော်အော်တန်စာတွေကိုလူလိုက်စုပြီးတော့ကိုဝင်တယ်ပဲမချန်လူလိုက်စုပြီးလမ်းပေါ်ထွက်ပြီးတော့သူတို့ဘက်ကစစ်မှုမထမ်းမနေရဥပဒေကိုထောက်ခံကြအောင်9000ကျော်နဲ့ဆန္ဒပြတဲ့အချိန်မှာပြန်လာတဲ့အချိန်မှာကျန်းဖို့နှုတ်ဦးကတော့မုံအားဝဲဖြစ်သွားတယ်ပေါ့နော်ကျွန်တော်တို့ PDN ညီကိုလေးလက်ချက်နဲ့အဲ့တော့ဒီသတင်းလေးကိုကျွန်တော်တို့တော့ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်မနေ့ကတုန်းကစစ်မှုထမ်းဥပဒေဆိုတဲ့ဥပဒေထောက်ခံပေးခြင်းပါတယ်ဖွဲ့ရှိတယ်ဒါလို့လေကြားမိလိမ့်မယ်နော်စစ်မှုထမ်းဥပဒေကိုထောက်ခံမသိဆိုရက်ထောက်ခံပွဲကြီးကိုမန္တလေးရဲ့ကြောက်စဲနေရာမှာကျင်းပါတယ်ဒီနေ့လည်းနောက်ထပ်မြို့တွေမှာကျင်းပါနေတာတွေ့ရတယ်စစ်မှုထမ်းဥပဒေကိုထောက်ခံတယ်ပေါ့ဗျာနော်ထောက်ခံတယ်ဆိုကျင်းပါနေတဲ့အဖွဲ့တွေကနှစ်ဦးအိမ်ပြိုင်နဲ့လမ်းမှာ PDF တွေပြစ်တာခံရရတယ်။တေရောကောင်းတာဖြစ်သွားတယ်ဗျာ။နိုင်ငံတကာကြီးကြီးပဲကြောက်စင်မျိုးမှာဖြစ်ပါတယ်။ပြုလုပ်တာပြည်သူစစ်ဗူဒါဥပဒေထောက်ခံပွဲအိုက်ပွဲကိုသွားတဲ့တဲကနှစ်ယောက်နှစ်ယောက်ကတဲ့မနေ့က February 17ရက်နေ့မွန်းလနေ့နာရီပတ်ချာလေးလောက်မှာအိမ်အပြန်မှာပဲနောက်ကနေပြီးတော့နောက်ကနေပြီးလူနောက်ကလိုက်လာပြီးတော့ထောက်ခံပွဲလိုက်လာပြစ်တာသွားတယ်။နောက်ပြစ်တာသွားတယ်ဖြစ်စဉ်မင်းလားထောက်ခံကြုံကွာဖြစ်သွားတော့ဖြစ်သွားတော့အိုက်ပြန်လာတဲ့လူကတော့တဖော်တော်တဲ့မဟုတ်ဘူးနော်ပိုးရိတ်တဲ့လူကတော့ကတ53ရွယ်ဦးဝင်းကို55ရွယ်ကြောက်စဲမြို့နယ်ပလဲကြီးရွာအုပ်ချုပ်ရေးမှူးဦးတန်းထေတို့ပါတယ်အဲဦးတန်းထေကတော့တနက်ပြစ်ခံရဲ့အချိန်မှာထွက်ပြေးလို့မြောက်သွားတယ်ပေါ့ဗျာကျန်တဲ့လူတွေကတော့တည်သွားတယ်နှစ်ယောက်ကတော့တည်သွားတယ်လို့ပြောတယ်ဆိုတော့ဒီဖြစ်စဉ်ကတော့ဒါထောက်ခံပွဲကြီးကျင်းပဖို့သွားရင်းနဲ့ဖြစ်သွားတယ်ဖြစ်စဉ်ဒါကြောင့်တခါကြရင်လည်းနော်ကြီးကြီးပြုံးစရာတော့ကောင်းတယ်ပြုံးစရာလေးတော့ကောင်းတယ်ပြောနေရကျန်ဖို့တည်တာပေါ့တီးပြည်ခိုင်ပြုတ်ပါတီဝင်လို့လေဒီလူတွေကပြည်ခိုင်ပြုတ်ပါတီဝင်နေတဲ့
ြေးရအောင်ချင်မှုတွေလည်းပြောလို့ရတယ်ဆိုတော့ဒီနှစ်ယောက်ကရှင်းရှားလူတွေလည်းပါတဲ့ဟာဒီနှစ်ယောက်ကနောက်က PDF လေးယောက်ကနောက်က cycle နဲ့နောက်ကလိုက်လာဒီကောင်ဒီလူသွားတယ်ဆိုတော့ရွာတွေပါတယ်ပြောရင်တော့မင်းလည်းကြောက်မင်းလည်းစာကြီးကြောက်ဆဲမျိုးနဲ့ရွာပလဲကြီးရွာဟုတ်ဖို့ရွာပလဲကြီးရွာအုပ်စုအုပ်ဖို့ကြီးရွာမှာနေတိုင်းတဲ့အဲလူတွေရဲ့နောက်တစ်ခုကအဲ့ဒီအုပ်ဖို့ကြီးရွာကိုပြန်လာတဲ့အချိန်မှာနောက်က PDF နဲ့နောက်ကလိုက်ပြစ်တယ်ဒါပဲပြောချင်တာတော့ဖြစ်စင်ရတော့အဲ့လိုဖြစ်သွားအဲ့တော့ပြစ်တော့နောက်သေသွားတယ်ဒါပဲလူရတာပဲပြောနော်အကောင်ပြောနေတာထောက်ခံဖို့သွားတဲ့လူတွေနေနေဒီနေ့ထောက်ခံဖို့ထပ်လုံးကြတဲ့ချမ်းနေတယ်အဲ့တော့သူတို့တွေကိုစောင့်ကြည့်နေတယ်ဆိုတော့သိကြတယ် PDF စောင့်ကြည့်ပြီးဒါရှင်းရှင်းမှန်မှန်လွတ်တဲ့လူလွတ်ရလွတ်လို့ကစ်မယ်ဆိုတော့တော်တော်ရှိတယ်အဲ့တော့ထောက်ခံကြအောင်ထောက်ခံဖို့လွတ်တဲ့သူနေနေလေဟိုထောက်ခံတာထောက်ခံတာပေါ့ပြီးရင်ကိုကြည့်ဒီကြည့်ကြည့်ရမတ်စီလေးတန်တန်နေရတယ်သိကြတယ်ဘယ်လိုလာမျိုးတော့မသိဘူးပေါ့နော်ဆိုတော့ထောက်ခံဖို့လွတ်တဲ့သူတွေနေနေထောက်ခံတာတော့ထောက်ခံပေါ့ဗျာပြီးရင်ကိုယ်တိုင်လည်းစစ်ထဲဝင်ကြအောင်လုပ်ကြအောင်အသက်ရွယ်ပြီးတဲ့သူ့မို့ညာချင်းတွေပါလဲဆိုဝင်ကြအောင်ကိုယ်တိုင်ဖြစ်နိုင်တော့ကိုယ်တိုင်အောင်သွားပြီးတက်တက်ကြီးကြီးရှိရနေ volunteer ဖြစ်နေသွားပြီးစီးရင်ပေးတင်တယ်ကိုခေါ်မှမဟုတ်ဘူးကိုယ်တိုင်သွားပြီး volunteer စီးရင်ပေးတင်တယ်နော်ခေါ် volunteer လာလဲရတယ်လို့ပြောတာဟုတ်ပြီအဲဒါကြောင့်မလို့ကိုယ်တိုင်သွားပြီးစီးရင်ပေးတင်တယ်နော်ထောက်ခံတဲ့သူတွေနေဘာပြောဖောက်ခံကြောင်းလေးအတီးဖြစ်သွားတာပေါ့နော်ဒါလေးကတော့ဖြစ်တယ်ဖြစ်စင်လေးပြောပြတာဒါချင်းကဝင်းလေးချင်းမသိဘူးတည်ဆုံးသွားတဲ့လူနှစ်ဦးကတော့ဘာပြောအဲသူ့အနေနဲ့ကတော့သူ့ရဲ့ဇလံပြီးသွားပြီပေါ့တဘွားပြီးသွားပြီပါတတ်နိုင်တယ်တဘွားပြီးသွားပြီပေါ့နော်နော်အဲ့တော့ကျွန်တော်မပြောဘူးလားကျုံမျိုးမေးရလေကျမ်းဖို့တွေတင်ရင်လည်းပြောကျွန်တော်တို့မနေရတယ်ဒီကောင်ပြောပါတယ်ဗါလဲစစ်မှုထားမဲ့ဈေးမှာအဲ့ကျမ်းဖို့တွေထေဆုံးအောင်ပါတယ်ဆိုဒီကောင်နဲ့ငါးမင်းဆွေအရင်စပြောတွေဆိုတော့ကဒီကောင်ဖဲချင်းကြီးကကျမ်းဖို့တွေမကျေမနှက်ဖြစ်နေဘူးခင်ကြီးကလည်းဟိုတလောကပြောရိုက်တာမရှိဘူးဆိုတော့အကူလည်းတကလာပြပြီးပါလဲမင်းတို့စစ်မှုထားဥပဒေကိုထောက်ခံတဲ့ငါးတော်စားရင်ဓာတ်မောက်ထွက်ပြီးတော့ဆန္ဒပြမိနေမင်းတို့စစ်ထဲကိုအရင်ဝင်နေသူတို့ဘက်ကစည်ရင်မကောက်မီမခုံမီကိုသွားပြီးတော့မင်းတို့ဘက်ကစည်ရင်ကြိုပေးတဲ့နေဆိုပြီးတော့ကျုံမျိုးမေးကဘလောက်တော်မှာပဲငါးတော်စားရင်ကျမ်းဖို့တွေပုံမြစ်တာတွေတုံးနေလည်းမတူဆိုတော့ဒီကောင်ရှင်ကြီးကဒါတွေအမှန်တွေထွက်လာတော့ဘောနော်အဲ့တော့ကျွန်တော်ပြောပါတယ်ခလုံးတွေကကျုံမျိုးမေးကဖိရသည်ပါတော့သူ့ရဲ့ဒီ MP New ရရတဲ့ဒီငွေကြေးလေးတွေသူတို့ဘက်ကခိုးပဲရောက်ကဘောမအောက်တန်းစားတဲ့ MP New ကိုသူတို့ဘက်ကလမ်းစဉ်ကြီးပေးပြီးတော့ကြီးရတဲ့ဒီငွေကြေးလေးကိုသူတစ်ဖက်တလန်းနေပြီကျုံမျိုးမေးကကျွန်တော် PDF ညီကိုလေးဒေါ်လာရင်းမှာကျွန်တော်တားလိုက်ရရန်ပုံငွေမှာသူ့ဘက်ကလည်းထောက်ပံ့နေပါကျွန်တော်ဟိုတလောကလည်းပြောပါတယ်ကျွန်တော်အတွင်းဖိရသည်တရင်ရဆိုတော့ကျုံမျိုးမေးကလုံးဝဖိရသည်စစ်စစ်ပါပဲအဲ့တော့မင်းတို့ကြမ်းဖို့နဲ့9000စားရရတော့မင်းတို့မျက်ခုံးစာလောက်ထားပြီးတော့ထုတ်ပြင်းလေပြင်ထားပေါ့ကောနော်အဲ့တော့ကျုံမျိုးမေးကတော့အရောက်ပုံနေပြီကျမ်းဖို့တင်9000စားနေပါမယ်လေမနေရလေသူပြောပါအဲ့တော့ကျွန်တော်ဒီနေ့မနေ့ပိုင်းလေးရတော့ဒီကိစ္စလေးနဲ့ပဲအဆုံးသတ်လိုက်ဆိုကျွန်တော်မောင်နှမကြီးလည်းစိတ်ကျဉ်းတတ်မှုရလိမ့်မယ်လို့ကျွန်တော်ထင်နေကျွန်တော်လည်းဒီနေ့အပြင်ရတင်ရအောင်ကျင်တော်လေးကိုနောက်ကျနေတဲ့အတွက်ကြောင့်အများအများရလိုက်ရတဲ့အတွက်ကြောင့်နည်းနည်းလိုအပ်ချက်တွေရှိရင်တင်းကြီးခံပြီးတော့ကြည်ပေးပါအောင်လို့ပြောနေကျွန်တော်ကတော့ထုံးစံတိုင်းပဲနှိမ့်ကင်းကြပါမယ်နောက်ထပ်ပြီးတော့မှလည်းဒီပုံနဲ့ကျွန်တော်ပြန်လာခဲ့ပါအောင်မယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကိုလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ We'll be right back.